ဝမ်းချမ်းတဲ့ရေပြိတ်သမားအားလုံးမင်္ဂလာပါရှင်ဒီနေ့မှာတော့ဆီမကလေးပက်နာယောဂနဲ့ပတ်သက်ပြီးတော့လွယ်ကူထိရောက်တဲ့အိမ်နွင်းကုထုံးတွေနဲ့အသုံးကျတဲ့ဆေးဘက်ဝင်အပင်တွေအကြောင်းဝေမျှပေးသွားမှာဖြစ်ပါတယ်ဆီမကတော့ဒေါ်ဝင်းမမပါတိုင်းစီပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်လေးပက်နာယောဂဖြစ်လာပြီဆိုလို့ရှိရင်တော့အခုပြောပြပေးမယ့်ဆေးပင်ဆေးရွက်တွေကိုအသုံးပြုနိုင်ပါတယ်လေးပက်နာယောဂအတွက်အသုံးဝင်တဲ့ဆေးပင်တွေကတော့သင်္ဘောရွက်၊ကွန်းရွက်၊ကျက်စုရွက်၊ချမောင်ယိုးနီရွက်၊စားဆောင်လက်ပတ်၊ဟင်းနုနယ်ရွက်၊ရဲယိုရွက်၊စပက်လင်းနဲ့ကြမ်းနိုင်မြစ်တို့ကိုအသုံးပြုပြီးတော့ကုသပေးနိုင်ပါတယ်ရှင်အခုပြောပြပေးထားတဲ့ဆေးပင်ဆေးရွက်တွေကိုကက်ဆေး၊စီးဆေး၊လိမ့်ဆေးဆိုပြီးတော့အသုံးပြုနိုင်ပါတယ်ပထမဆုံးပြောပြပေးချင်တာကတော့ကက်ဆေးအကြောင်းဖြစ်ပါတယ်ရှင်လေးပက်နာယောဂဖြစ်လာတဲ့ဆိုလို့ရှိရင်သင်္ဘောရွက်၊ကျက်စုရွက်၊ကွန်းရွက်တို့ကိုကက်ဆေးအနေနဲ့အသုံးပြုပေးနိုင်ပါတယ်ပထမဆုံးအနေနဲ့သင်္ဘောရွက်ရဲ့အသုံးပြုပုံကိုပြောပြပေးချင်ပါတယ်လေးပက်နာယောဂဖြစ်လာပြီဆိုလို့ရှိရင်သင်္ဘောရွက်ကိုအနှဲငယ်နွမ်းသွားအောင်မီးကင်ပြီးတော့နာနေတဲ့အစ်စ်နေရာမှာကပ်ပေးခြင်းအပြင်အစ်စ်နာနေတာ၊ကိုက်နေတာကိုတတ်တာစီမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျက်စုရွက်နေရပါကျက်စုယိုနီရွက်ကိုလည်းအနှဲငယ်နွမ်းသွားအောင်မီးကင်ပြီးတော့အစ်စ်နာနေကိုက်နေတဲ့နေရာကိုကပ်ပေးနိုင်ပါတယ်နောက်ဆုံးတစ်ခုကတော့ကွန်းရွက်ပါကွန်းရွက်ကိုအနှဲငယ်အရွက်မပြတ်အောင်ခြေပြီးတော့အစ်စ်နာနေတဲ့ရောင်နေတဲ့နေရာမှာကပ်ပေးခြင်းအပြင်အစ်စ်ရောင်နာနာတာကိုတတ်တာစီမှာဖြစ်ပါတယ်။တခုတတိပြုရမှာကတော့အစ်စ်နာနေတဲ့ရောင်နေတဲ့နေရာမှာဆေးရွက်တွေကပ်တဲ့အခါအစ်စ်နေရာပေါ်မှာအစီတစ်ခုလိမ့်ပေးဖို့လိုပါတယ်ရှင်။အစီဆိုတဲ့နေရာမှာမုံညင်းစီနှမ်းစီတို့လိုဆေးဘက်ဝင်တဲ့အစီကိုဆူလိုတာဖြစ်ပါတယ်။နောက်တစ်ခုပြောပြပေးချင်တာကတော့အုံဆေးရဲ့အကြောင်းကိုဆက်ပြီးပြောပြပေးချင်ပါတယ်။ဒီဗနာယောဂအကြောင်းအယိုးအစ်တရားနာနေမယ်ပူနေမယ်ရောင်နေမယ်ဆိုရင်အခုပြောပြပေးမယ်ဆေးပင်ဆေးရွက်တွေကိုအသုံးပြုပြီးတော့ဆေးအုံဆေးစီပေးနိုင်ပါတယ်အသုံးပြုနိုင်တဲ့ဆေးပင်တွေကတော့ချမောင်ရွက်ရှားဆောင်လက်ပတ်နဲ့ဟင်းနုနယ်ရွက်တွေကိုအသုံးပြုပေးနိုင်ပါတယ်အခုပြောပြပေးချင်တာကတော့ချက်မောင်ရွက်ကိုအသုံးပြုပြီးတော့လေးပက်နာယောဂအတွက်စီးဆေးအုံဆေးပြုလုပ်နေကိုပြောပြပေးချင်ပါတယ်။လေးပက်နာယောဂဖြစ်လာပြီဆိုလို့ရှိရင်ချက်မောင်ယိုးနီကိုရေစင်စင်ဆေးပြီးတော့မီးနဲ့အနှဲငယ်နွမ်းသွားအောင်လှော်ရမှာဖြစ်ပါတယ်။လှော်ပြီးသားတဲ့ချက်မောင်ရွက်ကိုစေတိုင်းစေကန်းသုံးဆေးနံပါတ်43နဲ့ရောပြီးတော့နာနေတဲ့နေရာ၊ရောင်နေတဲ့နေရာ၊ကိုက်နေတဲ့နေရာကိုစီးအုံပေးရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ရှားဆောင်လက်ပတ်ပဲဖြစ်ပါတယ်။ရှားဆောင်လက်ပတ်ကိုအသုံးပြုတဲ့အခါရှားဆောင်လက်ပတ်ကိုအလက်လိုက်မီးကင်ပြီးတော့အေးခံထားရမှာဖြစ်ပါတယ်။ပြီးလို့ရှိရင်ရှားဆောင်လက်ပတ်ကိုအတွင်းသားဘက်ကနေနာနေတဲ့အစ်စ်၊ရောင်နေတဲ့အစ်စ်၊ပူနေတဲ့အစ်စ်တွေမှာအုံပေးခြင်းအပြင်အစ်စ်နာတာရောင်တာကိုတတ်တာစီမှာဖြစ်ပါတယ်။ဟင်းနုနယ်ရွက်ကိုလည်းလေးဘက်နာယောဂအတွက်အသုံးပြုပေးနိုင်ပါတယ်။ဟင်းနုနယ်ရွက်ကိုလေးဘက်နာယောဂအတွက်အသုံးပြုတဲ့အခါဟင်းနုနယ်ရွက်အဆူကိုရေစင်စေးထုထောင်းပြီးတော့နာနေတဲ့အစ်စ်နေရာကိုအုံမွေးခြင်းအပြင်အစ်စ်နာတာရောင်တာတင်းကျပ်တာကိုတတ်တာပြောက်ကင်းစေမှာဖြစ်ပါတယ်။နောက်တစ်ခုကတော့လေးဘက်နာယောဂအတွက်လိမ့်ဆေးပြုလုပ်ပုံကိုပြောပြပေးခြင်းပါတယ်။လေးဘက်နာယောဂအတွက်လိမ့်ဆေးပြုလုပ်တဲ့အခါရဲယိုရွက်၊စပလင်းနဲ့ကြားမနိုင်တို့ကိုအသုံးပြုပေးနိုင်ပါတယ်။တစ်ဆက်တည်းမှာပဲရဲယိုရွက်ရဲ့အသုံးပြုပုံကိုပြောပြပေးခြင်းပါတယ်။ရဲယိုဒီဟာလေးဘက်နာယောဂအတွက်ဖြည့်ဆွက်အစာတစ်ခုဖြစ်တယ်လို့ရဲယိုရွက်ဟာလည်းလေးဘက်နာယောဂအတွက်လိမ့်ဆေးတစ်ခုအနေနဲ့အသုံးပြုနိုင်ပါတယ်။ရဲယိုရွက်ကိုလေးဘက်နာအတွက်လိမ့်ဆေးပြုလုပ်တဲ့အခါမှာရဲယိုရွက်ကိုအရင်ညှစ်ပြီးတော့နာနေတဲ့နေရာမှာလိမ့်ပေးနိုင်ပါတယ်။နောက်တစ်ခုကတော့ကြားမနိုင်မြစ်ပါ။ကြားမနိုင်မြစ်ကိုလည်းတွေးပြီးတော့အစ်စ်ပူပြီးတော့နာတဲ့အချိန်မှာလိမ့်ပေးနိုင်ပါတယ်။နောက်ဆုံးတစ်ခုကတော့ဇပလင်အစီဖြစ်ပါတယ်ဇပလင်အစီအရဆိုလို့ရှိရင်လေးဘက်နာအရန်နာနေတဲ့အချိန်မှာလိမ့်ပေးခြင်းအပြင်လေးဘက်နာအနာကိုအမြန်ဆုံးတတ်တာစီတဲ့အစီနည်းတစ်ခုဖြစ်ပါတယ်ရှင်အခုဆက်ပြီးတော့လေးဘက်နာယောဂအတွက်ဆေးပင်လည်းဖြစ်ဓာတ်စာလည်းဖြစ်တဲ့ဆေးပင်တစ်ခုကြောင်းပြောပြပေးခြင်းပါတယ်အဲ့ဒါကတော့တရုတ်စကားပင်ဖြစ်ပါတယ်ရှင်တရုတ်စကားဝင်ကိုလေးဘက်နာအတွက်အသုံးပြုတဲ့အခါအတုပ်တုပ်ပြီးတော့ဓာတ်စာအာဟာရအဖြစ်စားပေးလို့ရတယ်လို့တရုတ်စကားအပွင့်လေးတွေကိုလည်းအချောက်ခံပြီးတော့လက်ဖက်ချောက်ခတ်တယ်လို့ခတ်ပြီးတော့လည်းအသုံးပြုပေးနိုင်ပါတယ်ရှင်လေးဘက်နာယောဂရှင်များအတွက်ဆေးဝါးဓာတ်စာအပြင်အခုပြောပြပေးမယ့်အကြောင်းအရာတွေကိုလည်းလိုက်နာဆောင်ရွက်ပေးဖို့အကြံပြုပါလေရှင်။လိုက်နာရမယ့်အချက်တွေကတော့နေ့စဉ်တင့်တင့်နဲ့ကိုယ်လက်လိုချင်မှုမှန်မှန်ပြုလုပ်ပါ။အလုပ်ကိုပင်ပန်းကြီးစွာလောက်ကန်ခြင်းကိုရှောင်ခြင်းပါ။မနက်9နာရီမှညနေ5နာရီအတွင်း၌သာရေချိုးပါ။ရေချိုးပြီးတိုင်းလည်းနွေးနွေးထွေးထွေးနေပေးဖို့အကြံပြုချင်ပါလေရှင်။ခုလောက်ဆိုရင်တော့လေးဘက်နာယောဂအတွက်အသုံးပြုတဲ့ဆေးပင်ဆေးရွက်တွေနဲ့လိုက်နာဆောင်ရမယ့်အချက်တွေကိုသိရှိနားလည်သွားလိမ့်မယ်လို့မျှော်လင့်ပါတယ်။ One Channel ပရိသတ်များအားလုံးယောဂဗျာတွေကြုံရပြီးတော့ကာယပျော်ရှင်တဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါသေးရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။